nóပြောမယ်နော်ကြောက်စရာအကောင်းဆုံးယောက်ျားလေးကဘလို့ယောက်ျားကိုကိုထားသွားပြီးထားခဲ့ပြီးသူ့ဘဝသူရှစ်ဆက်လျှောက်ပြီးတခြားနေရာမှာလည်းသူ့ဘဝသူအသစ်စပြီးအဲ့လိုယောက်ျားလေးမျိုးဟာကြောက်ဖို့မကောင်းဘူးနော်ကြောက်ဖို့ကောင်းတဲ့ယောက်ျားလေးကကိုကိုထားခဲ့ပြီးတော့လေကိုစီပြန်လာဖို့တောင်းမဲ့မျိုးမျိုးတွေဟွာချစ်လို့ရပြတော့မားသွားပါပြီအဲ့လိုယောက်ျားလေးမျိုးကမှကြောက်ဖို့ကောင်းတာဘာဖြစ်လို့လဲဆိုတော့နေစိတ်ဆင်းရဲမှုတွေစိတ်ညစ်မှုတွေနော်နည်းနည်းလေးပြော့လိုက်တာနဲ့စိတ်ဆင်းရဲမှုတွေနေအရှိပိုင်းမှာကြုံရတဲ့စိတ်ဆင်းရဲမှုတွေစိတ်ဒုက္ခမှုတွေနေပြန်ခံရအောင်ပါအဲ့တော့ကိုယ်ထားသွားပြီးကိုယ့်စီကိုပြန်လာတဲ့ယောက်ျားမျိုးကလေအရန်ကြောက်ဖို့ကောက်ပါတယ်